အားလုံးပဲမင်္ဂလာပါဆက်လာပြီးစာစဉ်အေဒီတာအောင်ချိုချိုကျော်ရဲ့ဦးတန်အထုပ်ပတိစာအုပ်ကလေးကိုဖတ်ပြခြင်းပါတယ်အပိုင်း၁၁လောကနဲ့ဆိုက်ပရက်စ်ပြဿနာပထမ၅နဲ့တတအတွင်ဦးတန်လှူဆောင်ခဲ့သောဆိုက်ပရက်စ်ပြဿနာကိုအသက်အကျယ်ဖွင့်၍တင်ပြရလျင်လောကနဲ့ဟူသည် စီစုပ်ကိုတိခဲ၍ရှာမန်များကိုပြင်းရင်းစေသည့်ငင်းချင်းနေတဲ့ဘာဖြစ်သည်ကမ္ဘာလောကကြီးမှာစစ်မှန်ဖြစ်ပွားရန်ကိုယ်ွယ်အားထားရသောနှမှုလောကနှက်ကိုဦးတန်းနှင့်တင်စားနိုင်လေသည်လောကနှက်ဦးတန်းဟူသည်ဆိုက်ပရက်စ်မှာတူရကီကျွန်းဆွဲတောင်ဘက်မြေထဲပင်လယ်တွင်ရှိသောကျွန်းကြီးတစ်ကျွန်းဖြစ်သည်ဆိုက်ပရက်ကျွန်းမော်တွင်လူဦးရေ 5,000ရှိသည့်အနက်၅ဘုံ၄ဘုံကပြည်နယ်ဝါများဖြစ်သည့်ကြံတဘုံမှာတူရကီနယ်ဝါများဖြစ်သည့် 1,898 ခုနှစ်တွင်ဒီတိန်နှင့်တူရကီတို့နားလည်မှုယူပြီးဒီတိန်ကဆိုက်ပရက်စ်ကိုဝင်ရောက်သိမ်းပိုက်လိုက်သည် 1914ခုနှစ်တွင်တူရကီနှင့်ပေါင်းစပ်ပေးခဲ့သည့် 1930ပြည့်နှစ်အလွန်ဆယ်စုနှစ်အတွင်းဆိုက်ပရက်စ်နှင့်ကရီးနိုင်ငံတို့ပေါင်းစည်းရေးကိုအားထုတ်လာကြပြီး ကရီးမျိုးချစ်စိတ်တဲ့ရှင်သန်ထမ်းမြတ်ရေးကိုလှုံ့ဆော်လာကြသည်ဆိုက်ပရက်စ်နှင့်ကရီးနိုင်ငံတို့ပေါင်းစည်းပေးရန်ကရီးလွယ်ဝါတွေကဒီတိန်ကိုတင်ပြတော်လဲဒီတိန်ကပယ်ချခဲ့သည်ဟိုအချိန်ကစူးအပ်တူရောက်အရေးခင်ဖြစ်ပေါ်နေခြင်းဖြစ်ရာဆိုက်ပရက်စ်သည်ဒီတိန်အတွက်မဟာဗျူဟာကျသောအခြေခံစခန်းဖြစ်နေရုံမကအရှေ့အနီးပိုင်းနှင့်အရှေ့အလယ်ပိုင်းဒေသများကာကွယ်ရေးအတွက်ပါ အချက်အကြာကြားလျက်ရှိသည်တို့ဖြစ်ရာဆိုက်ပရက်စ်ကိုဂရီတို့ကသာပိုင်ဆိုင်သင့်သည်ဟုဆိုလာရာဂရီနယ်ပွားဆိုက်ပရက်စ်သားတို့နှင့်တူရကီနယ်ပွားဆိုက်ပရက်စ်သားတို့အကြားအငင်းပွားကြရာပျောက်ကြားတိုက်ပွဲဆင်နွှဲလာကုန်ကြသည်တူရကီနိုင်ငံမှာလည်းဂရီစန့်ကျင်မုန်တီးရေးအကြံဖတ်မှုတွေဖြစ်ပွားခဲ့၏ဆိုက်ပရက်စ်ကိုဂရီအပိုင်းတူရကီအပိုင်းဟု နောက်ပိုင်းခွဲခြားရန်တောင်းဆိုမှုတွေပေါ်ပေါက်လာသည်ဂရီနယ်ပွားနှင့်တူရကီနယ်ပွားများအကြားမုန်တီးမှုသည်ဆိုက်ပရက်စ်ပြည်တွင်းစစ်ပွဲတစ်ခုပမာဖြစ်လာနေတော်သည်ဂရီနှင့်တူရကီနိုင်ငံတို့ကပါဝင်ရောက်စခင်းကတိုင်းပြည်တိုက်ပွဲအတွင်းကိုဆောင်သွားသည်တူရကီတို့ကသူတို့မွတ်စလင်တွေကိုကာကွယ်ရန်အကြောင်းပြပြီးဝင်တိုက်၏ဂရီကလည်းဂရီနယ်ပွားများအတွက်အကြောင်းပြကဝင်တိုက်၏ နိုင်ငံစစ်တပ်ကြီးနှစ်ချက်ထိတ်တိုက်စီဂျင်ထိုးစစ်ဖြစ်ကြတော်မူအချိန်မှာကူလာသမဂ္ဂကဝင်ထိန်သိမ်းပြီးအပြည်ပြည်ဆိုင်ရာရဲတပ်ဖွဲ့ကိုအ мян စေလွှတ်လိုက်သည်အတွင်မှုချုပ်ဦးပန်းကိုလည်းစေလွှတ်ရန်လုံခြုံရေးကောင်စီကဆုံးဖြတ်လိုက်သည်ဦးပန်းကတူရကီဝင်ကြီးချုပ်နှင့်ဆိုက်ပရက်စ်သမ္မတဂျန်တို့တိုက်ပွဲရက်စဲရန်မိတ္တရက်ခံစာရှေးပို့လိုက်သည်ဦးပန်းကပဲကူလာသမဂ္ဂရ
ချိန်မှန်းနဲ့ဂရိနိုင်ငံတို့မှာတပ်ဖွဲ့များပါဝင်စေ၍တိုက်ပွဲများမဖြစ်ပွားအောင်ချားဝယ်တားဆီးစေလိုက်သည်။ဥတန်ကိုရံကနှစ်ဖက်ခေါင်းဆောင်များနဲ့တွေ့ဆုံဆွေးနွေးပြီးစိတ်ဆက်ညှိနှိုင်းနားချပေးရလေသည်။ပြည်ထနာကိုကုလသမဂ္ဂတို့တင်ပြရန်ဥတန်ကစွဲဆောင်စီယုံရသည်။ဟုတ်ဖြင့်ကုလသမဂ္ဂတို့ပြည်ထနာတင်ပြလာသည်။ ဖြစ်တဲ့ဂရီတူရဂီတို့သုံးဝင်ဆိုင်ဆွေးနွေးပေးလိုက်ရာအဖြစ်အခိုက်ရဲ့ဆဲပြီးတဖြည်းဖြည်းနဲ့ပြဿနာတင်ရင်းသွားလေသည်။တော်ရုံဦးချောင်းဝင်မရသောပြဿနာကိုဦးတန်းကချောင်းဝင်ပြီးသူ့လဲမနာကိုလဲမပါအောင်ဆောင်ရွက်ပေးလိုက်နိုင်သည်။ဦးတန်းအိတ်လုံးဆောင်ချက်စွမ်းမြောက်သည့်အခြားပြဿနာတစ်ခုမှာအနောက်အီရီယန်ပြဿနာဖြစ်သည်။လောကနဲ့အနောက်အီရီယန်ပြဿနာ ဒက်စ်ကိုလိုနီတစ်ခုဖြစ်ခဲ့သည့်အရှေ့အိန္ဒိယကျွန်းစုခုအမည်တွင်ခဲ့သောအင်ဒိုနီးရှားကျွန်းစုကိုထောင်၉၄၂ခုနှစ်တွင်ဂျပန်ကသိမ်းပိုက်ခဲ့ပြီး၁၉၄၅ခုနှစ်တွင်ဒုတိယကမ္ဘာစစ်ကြီးပြီးဆုံး၍ဂျပန်တို့ပြန်ဆုတ်သွားသောအခါကျော်မှာ၁,၀၀၀ခန့်ထောင်ဝန်းကျင်သောအင်ဒိုနီးရှားကျွန်းစုကြီးကိုဒက်စ်တို့အုပ်ချုပ်မှုအာဏာကအပြည့်ပြန်မလွှမ်းမိုးနိုင်ပေ။အင်ဒိုန
တိုက်ပွဲများဖြစ်ပွားကြသည်။1949ခုနှစ်တွင်ကုလသမဂ္ဂဂျာဝင်ပြန်ပြေးမှုကြောင့်
Dash Toga, Indonesia Go, Lula Yi Bigayadi. New Guinea, and now Irian who, a mutually ashido, Guinea Joe and Albango, Dash Toga, Indonesia, Pianloe, my baby. Nichala Dine Emia, and now Irian de Dago Pian Pia, Indonesia Roga, Dread Doing Down So Nijadi. Todi Dama, Babu Wango, Pigami Lunio Nuenya, and Yasu Nita Yapsi. Indonesia, Lunum Yamaho. These are Lunusum Yada, Chitty. Todi Daddy, Indonesia, Ne, Pamia, Bata Sahu, Touch Toga, a Jambiaga, Down So the Yago, Pecha Gedi. Tanguya Aza Conacunesha Doaga, Indonesia Rainy Taijado, Touch Lunurugo. The Marasuga Noga, Neto Libby. Dash to find the Sibai Longa Madam Yahoo, nine air by a chip, thank you, fly lady. Nine a ja, Tanguya Chalsa Nakunedre, Indonesia, Nagawi Lady Tapuanyane, shaded them on Yahooba, say Lobby, and now Idia de Dago, thank you, ye, Arto Lady. Dash to Gale, the Yazada Pojuado, Idia de Dago, Dreamer Beji. Dutch Citadriga, Indonesia Tadrivo, that they may be Pian Kuga, Taikaijabi. Dutch Nick, Indodalia, Taibwema, Iriani, Nia and Nabiare, Satai Chibwani Lady. Jalili, Taibwe Pianchan Lili, Chiladoja, Hula Tamagaga, Chawe, Chanchi Jalili. Dutch Kozalenya Nick, Indonesia Kozalenyago, Uta Gorai, Laka Dries of Yui, Caesar, Swinwe Baby. Yi Jayale, Nitta, Yakandi Ubanga, Taiboy Iso Jumiago, Nila Bounzo, Shen Jabi, Champi Via, Bounzoma, and now Iria de Dago, Indonesia Late, Red Young Bia, Dash Toga, the Ball to Niradi. Tangoya Tals and Nakone at Jemabe, and now Iria Ma, Dutch Sitane, Dutch Siboy Long and Shimia, Yale Shope, Tokwa Bazadi, Dash to Tokwa Dabi. Sakuma Gugala Adre, Kula Tamaga Yejae, Tente de Puenago, Idriante Dado, Se Loga, They are over in so moyene, say you are eating yego, Tate Taya Lady. Uda I Chawe, Champion Muja, Dashne, Indonesia, Champion Yen Dwajadi.